ရန်ကုန်ဘောင်ဝင်မြို့ကြီးတွေမှာလည်းပူဇင်နေပြန်လည်မြင့်တဲ့နေပြီးရန်ကုန်မြို့ပူဇင်ဟာ40ဒီဂရီစင်နီဂရိတ်ရှိလာမှာဖြစ်ပါတယ်အခုသတင်းပတ်အတွင်းမြို့ကြီးများမှာရှိတဲ့ပူဇင်နေဟာပြန်လည်မြင့်တက်လာပါတယ်ဒါမှမဟုတ်လက်စက်ခွန်နေမှာရန်ကုန်မြို့ပူဇင်ဟာ40ဒီဂရီစင်နီဂရိတ်ရှိမှာဖြစ်ကြောင်းမိုးစလားကထုတ်ပြန်ပါတယ် မေလာဗရမဘတ်တွင်ကမ္ဘာအပူဆုံးဆင်းရဲဝင်ခဲ့တဲ့ချောင်းမြို့ရဲ့အပူချိန်ပါဝင်မြို့ကြီးချို့ရဲ့အပူချိန်နဲ့ပြန်လည်ရော့ကျသွားပြီးအခုဒုတိယပတ်မှာပြန်လည်မြင့်တက်လာတာဖြစ်ပါတယ်မေလာ19ရက်နေ့မှာဖြစ်ပေါ်နိုင်တဲ့မြို့ကြီးများအပူချိန်မှာရန်ကုန်40ဒီဂရီစင်နီဂရိတ်ပဲခူး40ဒီဂရီစင်နီဂရိတ်နေပြည်တော် 40 ဒီဂရီစင်နီဂရိတ်မန္တလေး 40 ဒီဂရီစင်နီဂရိတ်မကွေးလေးစက်19ဒီဂရီစင်နီဂရိတ်နဲ့မော်ရွာ40ဒီဂရီစင်နီဂရိတ်ဟ ோம் လင်း 40ဒီဂရီစင်နီဂရိတ်ရှိမှာဖြစ်ကြောင်းမိုးစလားကထုတ်ပြန်ပါတယ်။မေလာဒုတိယပတ်ဆက်ရက်အတွင်းမှာနေပြည်တော်မန္တလေး၊မကွေး၊ပဲခူး၊ရန်ကုန်၊အေရဝတီ၊ရှမ်းပြည်တောင်ပိုင်း၊ရခိုင်ပြည်နယ်၊ကယားပြည်နယ်၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာမေလာပြင်းပြအပူချိန်ရဲ့တိတိတမ90ဒီဂရီဆယ်စီယံနဲ့အထက်ပိုနှိုင်းကြောင်းထုတ်ပြန်ပါတယ်။စကိုင်းတနင်္သာရီ၊ကချင်ပြည်၊ရှမ်းပြည်န
ဒီနေ့ကတော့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 
2029 နှစ်တွင်မင်္ဂလာပင်လယ်အော်မှာမှုန်နှံကြလုံးဖြစ်လာနိုင်ပြီးမြန်မာနိုင်ငံလုံးမှာမှုန်နှံရှင်ကြောင့်မိုးရေရွာသွန်းနိုင်တယ်ပြောပါတယ်။ဒီမိုးရိုင်းဖြစ်လာမဲ့အခြေအနေကိုချင်းပြင်းဒီပါစောင့်ကြည့်ထောက်လှမ်းနေပြီးတော့ခံမှန်းချက်တွေကိုလည်းတပြေးညီတင်ပြသွားမယ်လို့ဆိုပါတယ်။အဲ့ဒီမိုးရိုင်းဟာမြန်မာနိုင်ငံအေရီကန်ကုန်းနဲ့ရခိုင်နဲ့စစ်တကောင်းပင်လယ်ကိုဒေသတွေကိုချင်းချောင်းနေတယ်ဆိုပါတယ်။အခုခံမှန်းချက်အထိလေပြင်းနဲ့ရုံပေါ်တော့ဖြစ်ပေါ်လာခြင်းမရှိပေမဲ့မိုးရိုင်းအနေနဲ့ရှိနေတဲ့အတွက်အချိန်ပြည့်ဒီပါစောင့်ကြည့်နေတယ်ဆိုပြီးစူးစမ်းတာတော့ဆိုပါတယ်။